ပရိသတ်တို့ရေမင်္ဂလာပါဗျာဇလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလို့လာပြီဖြစ်ပါတယ်အခုတစ်ခေါက်တင်ဆက်ပေးမယ့်ဇလံလေးကိုလည်းခံစားနားဆင်ပေးကြပါအောင်ခင်ဗျာကျွန်တော်ကတော့ပုံမှန်တင်ဆက်သူမျိုးတီဟာကိုဖြစ်ပါတယ်ခင်ဗျာမောင်နေအာကာလာညတကောင်ကမောင်မိုက်လို့နေပါတယ်အဲ့ဒီအမောင်လူတွေကနေရာသီအပူချောက်ရင်ခွဲပစင်းငယ်တို့ကလည်းအတက်ပြတ်ထွက်လို့မတက်အဆက်မပြတ်အော်ဟစ်နေကြပါတယ်။နှွေညတကောင်ရက်မှာငယ်ဆုံးနှုတ်ဆုပ်ကလေးတည်နှိုးလာပါသဖြင့်မခင်စန်းတယောက်လည်းအိတ်ချင်မူတူနဲ့နှုတ်တိုက်နေရပါတယ်။ကလေးနှုတ်တိုက်နေရင်းနဲ့ပြီးကနေအိတ်ချင်ချင်းဖြစ်နေတော့မှာပဲခအိုအိုဆူညာပွက်တန်ကြောင့်သူ့မမျက်လုံးများပြူးကျဲသွားရပါတယ်။အေးနောက်ဘက်ချက်ချံကနေချက်အော်တော်နေကခက်စိစိထွက်ပေါ်လာသောကြောင့်ဖြစ်ပါတယ်။နောက်ဘေးမှာမွေးထားတဲ့ချက်များကဒီကနေ့ညမှာထူးခြားစွာအိုးကြကြအတန်ပေးနေကြပါတယ်ခါတိုင်းကြတော့ဒီလိုမဟုတ်ပါကြံများရဲ့သဘောကတော့မွေးကဲသူတို့ရဲ့ဥနာကိုအန်ရဲ့ပေးမယ်အကောင်ကိုတွေ့ပါကဒီလိုဆူညံလေးရှိကြပါတယ်အပူငွေလေးရအောင်ဆိုပြီးတော့မိများတယောက်ကိုယ်တိုင်ဝါထင်ရခက်ကြက်ခက်ပြီးတော့တကယ်မို့တဲနေချက်ကောင်ရဲ့အနေငယ်ကိုမွေးထားခြင်းဖြစ်ပါတယ်အလုံးရှိလား15ကောင်အကောင်20ပေါ့ဒါကတိုးပွားလာခြင်းဖြစ်ပါတယ်သူတို့လင်မယားစတဲ့မွေးမြူကစားကတော့နှစ်စုံလေးကောင်နဲ့သာဖြစ်ပါတယ်။အခုတော့ချက်တွေကိုလင်းမွေကြီးတကောင်ကလာပြီးချောင်းနေရလို့လူညာကောင်နေထက်လင်းကအမေကိုသတိပေးခဲ့ပါတယ်။ဒီကောင်ကချက်ချံကိုကူးဆိုင်တယ်။အကြီးကောင်လို့ကစားမှတ်သူမဟုတ်။ကျက်ဦးကောက်တာလဲသူ့ပင်ဖြစ်ပါတယ်။အဲ့ဒီတော့တော်တော်ကိုအားကိုးရတယ်။အမေလင်းမွေကြီးဗျချက်ချံကိုလာချောင်းနေတာကျွန်တော်ဘက်ခေါက်နဲ့ထုတ်လို့လိုက်တာနောက်ဘက်ချောင်းကျဲလေးကိုဆင်းပြေးသွားတယ်။နောက်တခါမိလို့ကတော့အသေးဆုံးပြီပဲ။မခင်စန်းလဲစိုးရင်စိမ့်နဲ့ကိုခိုးလုံးကိုချက်ချန်လေးကိုဆင်းကြည့်ဖို့ပြောရင်ပြလိုက်ပါတယ်။ဒါပေမဲ့လည်းတခုခုနဲ့ဟောက်နေတဲ့ဘေးနားကလင်ယောက်ျားကိုကြည့်ပြီးတော့မခင်စန်းတယောက်တပြင်းမောကိုသာဟင်ကနေချလိုက်မိပါတယ်။ခင်ဗျာမလဲတနေ့လုံးလှော့ဆဲထင်းတိုင်စတဲ့အလုပ်ကိုကြမ်းတမ်းစွာလုပ်ရလို့ပင်မန်းလိုက်မယ်လို့စာနာတွေးလေးတွေးကနေခက်ခွေခွေအိတ်နေတဲ့ကိုခိုးလုံးကိုမနှုတ်ရရှာပါမနဲ့လေထင်းတိုက်ဖွင့်နေတိုးတွေကိုစောစောထထသွားရအောင်မယ်မဟုတ်ပါလား။နိုးပင်ကိုတလင်လင်းနဲ့ခြေကုံရေကန်းဆွဲဆူနေကြတဲ့တောင်ငယ်လေးကလည်းတေးဘက်ကိုခတ်ရတဲ့နဲ့အရသာမတွေ့တော့ထင်ရပါလေ။နိုးကိုလွတ်လို့ပလက်လေးလန်ကအိပ်ရှာပြီ။ဘောဘချင်းတော်ကိုလန့်ကြည့်တော့ညီကိုနှစ်ယောက်မှာတယောက်ကမှောက်ရက်အကျန်တယောက်ကတော့ချင်းတော်အလဲမှာကန့်လန့်။တခုခုတခေါခေါနဲ့အိပ်ပျော်နေကြပါလေ။နိုးညာကောင်မှာတော့အသက်က9နှစ်ပြည့်ပြီ။အခုထိအတန်းကြောင့်ကိုမတက်ရရှာသေးပါအကြီးကောင်ကတော့ဒီနေ့ကြောင်းခွင့်ရင်လေးတန်းတက်ရမှာဖြစ်ပါတယ်ကြောင်းထားနောက်ကြသဖြင့်ဆက်တဲ့နှစ်မှလေးတန်းသာရှိပါသေးတယ်ကျဲ့တွေရဲ့အတန်းကတော့အန်ရီတခုခုကိုကျုံစုံနေရတယ်လားအဆက်မပြတ်အော်ဟစ်လာကြပါတယ်အဲ့ဒီတော့မကင်စံလေးမနေနိုင်တော့ပါသူ့ကျဲ့တွေကအစာကောင်းကောင်းစားရလို့စူဖြိုးနေကြတယ်မဟုတ်ပါလားဒီကောင်တော့ပါသွားရင်တော့တမိတာ20အသာလေးပါကျဲ့စည်းကအခုအချိန်ကဈေးကောင်းနေပါလေပြီးတော့သူရဲ့ချက်တွေကလည်းစီပီချက်မဟုတ်ဗမာအသားထုတ်ချက်များဖြစ်ကြပါလေဥလည်းခြားကြပြီဖြစ်တယ်အဲ့ဒီတော့သူမတယောက်ချက်တွေကိုတကောင်တလေပင်အဆုံးရှုံးမခံနိုင်ပါပြီးရောနေတဲ့ဇန်းသားတို့ကိုဖြစ်တယ်လို့စူးစီးလိုက်ပြီးတော့ကလေးနှုံးမှဆိုလို့ခြေကိုအသာဖွားပြီးအိမ်နောက်ဘက်ကိုထမင်းကိုတူတူပြင်ဝက်ကထားလာခဲ့ပါလေအခန်းဝကစင်ပေါ်မှာတင်ထားတဲ့ကိုဖိုးလုံးရဲ့ LED ကောင်းဆောင်မိကိုကောင်းမှကောင်းဆောင်လိုက်တယ်ဒါလေးကကိုဘလုံးတယောက်ရပန်ရန်ကညဘက်ဖားရှာငါချတော့တဲ့ခါအတုံးပြူတဲ့တံမီးပင်ဖြစ်ပါလေ။အဲဒီလိုနဲ့နောက်ဖေးကိုရောက်တဲ့ခါတင်းနေရမှာအသိထောင်ထားတဲ့ကော်ရုဆော့တဲ့ခရင်ကိုယူပြီးတော့ချက်ချင်ရှိရာကိုထွက်လာခဲ့လိုက်ပါလေ။အခက်မတင်လို့မွေးနဲ့ပပင်းတို့ပါကဘေးစီရန်က၆လန်လှုပ်ရန်ရည်ရွယ်ထားခြင်းဖြစ်ပါလေ။ကောင်းမော်က LED မီးကလည်းညင်ခွင်းကိုရှင်းလင်းပြသွားသာမြင်နေရပါလေ။ LED မီးရောင်ကတပ်ပြင်းများဘက်ကိုအလင်းရောင်ကျတဲ့ခါရှိကနေရှိကနေလှူရှားသွားသလိုပဲစိုက်ထားတဲ့တင်မောပင်နှစ်ပင်ကိုဖျက်ချောက်လာပြီးမှတော့ချက်ချန်တဲရဲ့အရှိကိုရောက်လာခဲ့ပါလေအဲ့ဒီချိန်မှာပဲချန်ပင်ကခွေးလေးခွေးလေးတချို့ကတိုက်တဲ့ဆန်ဆန်ကြီးသူမချန်လေးကိုကောင်းထိုးလက်ကအော်ဟစ်ဦးလိုက်ကြပါတော့တယ်အာကာလာညနေကြီးမှာခွေးဟူတန်စူးစူးကြောင့်မကင်စန်းလေးတုံမနေပင်ရင်ဖို့တော်ရတယ်လက်ထဲကခရင်ကွက်ကိုတင်းတင်းစုခံထားလိုက်မိပါတယ်ဘာရမဟုတ်ပိမတာဆိုတော့ဟိုးလေးဒီလေးတွေးမိကကြောက်လန့်သွားခြင်းဖြစ်ပါလေအဲဒီလိုနဲ့တဲတွင်းကို
ခေါင်းငုံကဝင်လိုက်ပါတယ်ကိုဘိုးလုံးကသူ့ရဲ့ကြက်ချံကိုညာလိုက်ပတိမီကျောင်းတစ်ချောင်းအမြင့်ထုံးပေးထားလေးရှိပါတယ်ဒါပေမဲ့အခုတော့အဲ့ဒီပတိမီကျောင်းမှာငိမ့်လို့နေပါတယ်မိကောင်းလွတ်နေတယ်လို့ထင်မိတယ်သူစင်မှာပဲကြက်တွေကလည်းဟိုဘက်ဒီဘက်အော်ဟစ်ခါပြေးလွားနေကြပါတယ်တချို့ကြက်များဆိုရင်အတော်မှန်တစ်ဖြန်းဖြန်းခက်ကကြောက်လန့်လို့ခုန်နေကြပါတယ်မကင်စားလဲခင်းငွက်ကိုတင်းတင်းဆုပ်ကန်ပြီးတော့ကြက်ချံတွေကိုသူမရဲ့ခေါင်းပေါ်ကအလေးလိမိနေနေရာအနှံ့ထိုးရှာကြည့်လိုက်ပါတယ်လူညာကောင်ပြောတဲ့လေးမှုကြီးပေါ်များတွေ့ရလိမ့်မလားလို့ရှာဖွေကြည့်ပေမဲ့လေးမှုကိုတော့မတွေ့ရပါကြက်ချံရဲ့တောက်မှာအမွေအမြင်ဆုပ်တိဆုပ်ွားနေကုံကုံကွက်ကွက်ကြီးလှုပ်နေသူတယောက်ရဲ့နောက်ကျောပြင်ကိုဖြုံးကလေးမြင်တွေ့လိုက်ရပါတော့တယ်ရုပ်တရည်မြင်လိုက်ရတဲ့မြင်မှန်းဆန်းကြောင့်သူမအတော်ပင်ထိတ်လန့်သွားခဲ့တယ်အော်မလေးဘာကောင်ကြီးလဲတတဲကခရင်ငေါ်ပင်အောက်တို့လွတ်ကြသွားပါလေ။သူမလည်းရင်ဘက်ကိုလက်နဲ့အသာဖိထားလိုက်မိတယ်။ကုံကုံကွက်ကွက်ကြီးကလည်းအတန်ကြောင့်မခင်ဆန်းရှိရာဘက်သို့လဲလာခဲ့ပါလေ။ကြောင်အံ့ဖြစ်နေတဲ့မခင်ဆန်းကငြိမ်သက်နေတာကြောင့်အဲ့ဒီကောင်ကြီးပေါ်သို့အလီလီမိကဖြားကျလို့နေပါလေ။ဟောင်ပပမျက်တွင်းချိန်ကြီးများအသားမရှိတဲ့နှာခေါင်းပေါက်ကြီးတွဲပြကြလို့နေမှာပါရုပ်ဟာအသားမြင်များနဲ့အတူဦးကောင်ကြီးကလည်းတချမ်းပိန်ရှုပ်နေပါလေ။သူမမြင်နေရတာကတေးများပစောင်ကစိတ်ကြနေတဲ့မကောင်းစွာကြီးတကောင်ရဲ့မတရေစွဲမျက်နှာကြည့်ပင်ဖြစ်ပါတော့တယ်။အဲ့ဒီမကောင်းစွာရဲ့ပါးစပ်ထင်းမှာတော့ကြက်မွေးများကပွားစားခံနေတယ်။အသေးချာကြီးမှပစောင်ကနေစိတ်ကြနေတာတေးမဟုတ်ပဲကြက်တကောင်ရဲ့လက်ချောင်းသွေးဆေးပြပြများဖြစ်လို့နေပါလိမ့်။၎င်းရဲ့လက်ထဲမှာလည်းလဲလိမ့်နေတည်နေတဲ့ကြက်ဖာကြီးတကောင်ကိုကင်ရတာကိုမြင်တွေ့လိုက်ရပါတော့တယ်။အဲ့ဒီခါမှာတော့အမလေးအမလေးတေးတေးမခင်ဆန်းကခေါင်းငုံဝင်ရတဲ့ချက်ချံတဲကိုသတိမေ့ရောကမတ်တပ်ထပြေရောတယ်။အဲ့ဒီတော့သူ့ရဲ့ခေါင်းနဲ့ချက်ချံတဲရဲ့နှဖူးထဲနဲ့ဝန်တိုက်ကဘိုင်းကနေနောက်ပြန်လဲကြပါရောတယ်။တိုင်မီရဲ့အရှိန်ကလည်းအနေငယ်ပြင်းလာကြောင်းသူ့မှာအနေငယ်မူဝေသွားခဲ့ပါတယ်။ချံထဲကချက်များကလည်းတစ်ပြန်ပြန်အတောင်ခတ်ကြသလိုတကွက်ကွက်နဲ့ကြောက်လန့်ကြအော်ဟစ်ဆူညာပေါ်လို့ရိုက်ကုန်ကြပါရောတယ်။မခင်ဆန်းလည်းလက်ကြနေရကအမြန်ထကနောက်ကိုလက်မကြည့်ပဲပြေးပါရောတယ်။ကြက်ချံတစ်ခုလုံးကလည်းမကင်ဆန်းရဲ့ထိတ်လန့်တုံ့လုံးမှုနဲ့တူကြက်များရဲ့အော်ဟစ်စူညာတယ်များကြောင့်ဝေယုံသုံးကားဖြစ်ကြံရခဲ့ပါတော့တယ်မကင်ဆန်းကြက်ချံထဲမှာခေါင်းစည်းရမ်းနဲ့တိုက်မိလို့ LED ခေါင်းစုံမီးကလည်းပြုတ်ကျကျန်ရင်နေခဲ့ပါလေ LED မီးတန်းကပို့လို့ပတ်လက်နဲ့ကြက်ချံတဲ့ရဲ့ခေါင်းဝတ်တက်ကဲကိုအလင်းဖြာနေပါတော့တယ်တက်ကဲအမိုးမှာတော့အရေးမကြီးတစ်ခုကရေကနေလှုပ်ရှားပြေးထွက်သွားတယ်ကြက်များကလည်းအော်ဟစ်နေစေပင်ဖြစ်ပါတယ်မခင်ဆန်းရဲ့ထိတ်လန့်တရားအောက်ရတဲ့ကြောင့်ကိုဖိုးလုံးတယောက်အိယာကနေနိုးလာခဲ့တယ်။အိမ်ထဲကိုပြေးဝင်လာတဲ့မခင်ဆန်းမှာတော့သပင်ဖို့ရဖာရပြေးကြလျက်ရှိရာညာအမောင်မှာတော့ကြောက်မက်ဖွယ်ရာဖြစ်လို့နေပါတော့တယ်။ကိုဖိုးလုံးကိုဖိုးလုံးကြီးကဲပါဦးတရေတရေချက်ချန်ထဲမှာတရေကြီးတို့တော်လေမခင်ဆန်းကအတန်ပေးသဖြင့်ကိုဖိုးလုံးလည်းပြေးလာတဲ့သပင်ဖာရနဲ့မိမကသူ့မင်းကမခင်ဆန်းမှန်တည်သွားပါတယ်။လေကြလူဆဲဆဲမှတ်ခင်ဆန်းကိုကိုဖိုးလုံးကစီးချိုခွေကဟေးကြက်ချံထဲမှာတရေဟုတ်လားနင်အမြင်မားလာများလားခင်ဆန်းရေမှတ်ခင်ဆန်းကမဖြေနိုင်တော့ပါအာကိုတွေ့ပြီဆိုတာနဲ့စိတ်ကိုလျှော့ချပြစ်လိုက်ဖို့ရပါတယ်ကိုဖိုးလုံးရဲ့လက်ပေါ်မှာပြော့ခွေလဲကြသွားချတော့တယ်စူညာတန်တွေကြောင့်ကလေးတွေလည်းလန့်နိုးလာကြပါတယ်နှုတ်ဆိုကလေးကတော့အိတ်နေစဲပင်ဖြစ်တယ်ကိုဖိုးလုံးကလည်းနှုတ်လာတဲ့သားနှစ်ယောက်ထဲကအချီအောင်ဝီလူကိုလန့်ခံလိုက်ပါတယ်။တာကြီးဝီလူကောင်းရင်ကပရိညက်ကိုတက်လိုက်စမ်းအချီအောင်ဝီလူကပရိညက်ကိုတက်လိုက်တယ်။အဲ့ဒီတော့သူ့အိမ်လေးတွေလင်းချင်းသွားပါတော့တယ်။နှုံညာကောင်နေထက်လင်းကတိတက်သူဖြစ်ပါတယ်။သူ့မိတွေတောက်ရီဥကနေရှေးတစ်ခွက်ပြစ်ခတ်ပြေးတယ်။ကိုဖိုးလုံးကတော့သူ့မိမမက်ခင်ဆန်းကိုရေးတိုက်နေပါတယ်။မက်ခင်ဆန်းတယောက်မှာတော့အခုထိကြောက်စရာမပြေသေးပါ။မျိုးလုံးကြီးပြုကရှင်ဘက်ကလည်းဖိုးလိုက်ဖိုးလိုက်ဖြစ်လို့နေစေဖြစ်ပါတယ်ခင်ဆန်းခင်ဆန်းသတိထားအောင်လေအဲ့ဒီချိန်မှာတော့ချန်ပြင်းမှာခွေးဟောင်တန်များနဲ့အတူဟဲ့ဟိုးလုံးတို့ခင်ဆန်းတို့ဘာဖြစ်ကြတာလဲအတန်တွေလည်းစူးညံလို့ငါတို့ဝင်ခဲ့ပြီဟဲ့တန်တွေတမီးအောင်နေတဝဲဝဲနဲ့အင်းကြီးကြီးများဖြစ်ကြတဲ့ဘာလို့တင်တောင်းတို့လင်မယားရဲ့ကြီးတော်မကျန်းတို့တားမိတွေရဲ့လူလေးငါးယောက်ကခြံတကားကိုတုံးခွင်ကအိမ်ထဲသို့ဝင်လာခဲ့ကြပါတော့တယ်။အိမ်ကြီးချင်းများကအားကိုးရပါတယ်။အိမ်ထဲကိုရောက်တဲ့အခါမကင်ဆန်းရဲ့အဖြစ်ကိုမြင်တွေ့သွားကြပြီးတယောက်တစ်ပါးသူ့ထံကအလူရဲမေးကြပါတော့တယ်။ဟဲ့
ခင်ဆန်းဘာဖြစ်တာလဲနေမင်းမနေမကောင်းဖြစ်နေတာလားပေါ်လုံးအခုရောဘာစိတ်တိုက်ထားသေးလဲတက်နေတာလားချိန်မချုပ်ချိန်မချုပ်ဘော်ရီတင်းတော်ကလည်းသူ့ရဲ့အထင်ကိုပြောပြပါတယ်ငါတို့ကလင်မယားရန်ထတ်တတ်တယ်ထင်နေတာညနေကဖိုးလုံးကလည်းမူးလာတယ်မလားအဲဒီကကြီးတော်မတော်ချမ်းကလည်းထောက်ခံပါတယ်ဟုတ်တယ်ကျမလည်းသူ့တို့လင်မယားရန်ထတ်ဖြစ်တယ်ထင်နေတာကိုဖိုးလုံးကတော့ပြန်ဖြေရှာပါတယ်ခင်ဆန်းသတိမိတ်မလို့ဖြစ်နေလို့ကြီးတော်ရေဘာဖြစ်လဲကိုမေးလို့မရသေးဘူးဗျာကျို့တို့လင်မယားရန်ဖြစ်တာမဟုတ်ပါဘူးဗျာအခုရောနေမင်းမကသတိရပြီလားဟဲ့အငယ်ကောင်ကိုခေါ်ပြီးတော့ချီပိုးနေကြကြီးတော်မချမ်းကအိမ်နေတဲ့ကလေးကိုကောက်ယူပွတ်ကြည့်ပြီးဟဲငါကငယ်ကောင်လေးမှတစ်ခုခုဖြစ်တာလို့လန့်တော့တာပဲကလေးကအိမ်နေတာကိုဘာဖြစ်ကြတာလဲဟဲ့ငါတို့ကိုပြောစမ်းမအောင်ဘော်ရီကလည်းထိုးလုံးကိုတိတ်တဲ့ကြည့်ကဘာဖြစ်ကြတာလဲဖိုးလုံးငါတို့ကိုတေချာရှင်းပြစမ်းမအောင်အဲ့ဒီကကိုဘိုးလုံးကကျွန်တော်လဲခင်ဆန်းအော်ဆန်ကြားလို့ရုပ်ရည်လက်နှိုးလာတာခင်ဆန်းကအိမ်နောက်ဘက်ကနေပြေးလာတာပဲသူ့ပါဇက်ကတော့တရေတရေလို့ဩလာတယ်ဘာလို့ရနောက်ကကြက်ချန်ထဲမှာလဲအော်ဆန်တွေကစူညာပွက်နေတာပဲဘာဖြစ်လဲဆိုတော့ကျွန်တော်လဲသွားမကြည့်ရသေးဘူးခင်ဆန်းကိုပြုစုနေရတာနဲ့အဲ့ဒီကဘာတွေကလဲကဲဒါဖြစ်လဲခင်ဆန်းကိုမင်းတော်လေးလက်ထဲကိုပေးစားခဲ့လိုက်ကြက်ချန်တဲကိုတော့မင်းနဲ့ငါသွားကြည့်ကြရအောင်အဲ့ဒီတော့ကိုဘိုးလုံးလည်းမကျန်စံကိုဘာရွေးမိမဒေါ်လေးသိရင်လက်သူခေတာခဏပြေးကဘာရွေးနဲ့သူအနောက်ကချက်ချန်တဲကိုထွက်လာခဲ့ပါတယ်လိုရမရဆိုပြီးတော့သူ့ရဲ့ထင်းခွက်တဲ့ပစိန်ကိုလည်းလက်တစ်ဖက်ကခိုင်လာခဲ့တယ်ဘာရွေးကတော့သူ့မှာပါလာတဲ့သုံးခဲတို့လက်နေတမိနဲ့ချက်ချန်တဲကိုထိုးကြည့်ပါတယ်ချက်များကတဖက်တဲသူစုပြုံတိုးဝေနေကြတယ်တေးရတာကတော့ချက်တွေကကြောက်ရွံ့ထိတ်လန့်နေခြင်းဖြစ်ပါတယ်တခြားတစ်ဖက်မှာတော့ချက်တကောင်ကဇက်ကျိုးလက်ကြနေပြီးရှင်ဖွင့်ကကလေးစားများထွက်ကြကသေဆုံးနေပါတယ်အဲ့ဒီလိုပဲရုံးကံရမှလွတ်ကြဟန်တူတဲ့ကြက်မွေးများကလည်းထိုနေရာမှာပွားစားကျဲနေပါတယ်ကြက်သွေးများကလည်းခြံထဲကနေတစ်စီအနောက်ဘက်သို့တောက်လျှောက်ကျဲပတ်ထားသလိုမြေပေါ်မှာရဲပရန်ခက်ဆက်လက်ကျနေပါတော့တယ်အခြေအနေကတော့ကြက်ခြံထဲကိုတားရဲတိရစ္ဆာန်တစ်ကောင်ဝင်ခဲ့သလိုပဲကိုဘိုးလုံးကလည်းကြက်ခြံထဲကိုဝင်ကစက်ကျိုးကတင်နေတဲ့ကြက်ဖာကြီးကိုနှစ်မျောထထစွာကောက်ယူလိုက်ပါတယ်ကြက်ချန်တဲ့ကလွတ်နေတဲ့ဘက်ထရီမီးညက်ကိုလည်းပြန်လည်တက်လိုက်တယ်။အဲဒီကဘက်ထရီမီးရောက်ကလည်းလင်းထင်သွားပါတယ်။အဲဒီကမှာတော့သူ့လက်ထဲကချက်ပါကြီးကိုကိုဖိုးလုံးတယောက်အသေးချာကြည့်လိုက်မိပါတယ်။ရှင်ခွဲခံထားရတဲ့ချက်ပါကြီးရဲ့အတွေ့အမ်းကလေးစားတွေကမိကျွမ်းသလိုမဲနှံနေတာကိုတန်တော်တွေ့လိုက်ရပါတော့တယ်။အဲဒီကမှာတော့ဟာဘာလို့ဘာလို့ဒီမှာကြည့်ပါဦး။ဘာလို့တင်းတော့ကလည်းဖုံးလုံးပြတဲ့ကျက်ပါကြီးရဲ့ရင်မဟောင်းလုံးပေါ်မဲမဲကြီးကိုချစ်ကအံ့အားတင်သွားနဲ့ပြဿဟောင်းလုံးဖြစ်သွားပါတော့လေမြတ်စွာဘုရားဒါအကောင်းတော့ဟောက်ဟန်မတူဘူးဖုံးလုံးကြီးမင်းတို့တခုခုတော့မှားထားလိမ့်မယ်ကွာမင်းချက်ကိုတည့်ရဲစားထားတာဖြစ်မယ်ကွာဗျာကိုဖုံးလုံးခင်ဗျားမှာတော့ဗျာတခုံးတာဆိုနိုင်ပါတော့လေအကြီးမကျန်းကသူ့သမီးကိုအိမ်ပြန်ပြီးဘုရားရှင်ဘုရားပြည့်ရည်ဘူးအယူခိုင်းလိုက်ပါလေပြေရီကိုမခင်ဆန်းရဲ့ကောင်းနေမျက်နှာပေါ်ကိုတောက်ပြန်းပေးလို့ပကံလုံးလေးကိုထည့်ပြီးတော့လေမခင်ဆန်းရဲ့ပစက်ကိုတည်ပြီးတိုက်ပါလေ။ဒါကဆရာတော်ဦးဝပါရဲ့ပြေရီအေးငါသိမ့်ထားတာလေအရင်စွန့်နေတိလသမားရှိတဲ့ယဟန်တန်ဃာတော်ရဲ့ရုပ်ဖတ်ပူဇော်ထားတဲ့ပြေရီတော်ဟာဘာနဲ့မှမတူဘူးဟဲ့။လောကီကိစ္စရဲ့များမှလေအင်မတန်ထိထိရောက်ရောက်ကာကွယ်ပေးတာအနေနဲ့ကင်းနေတောက်လိုက်တောက်လိုက်ခင်ဆန်းတောက်လိုက်နော်မခင်ဆန်းကလေပြေရီကိုတောက်ရှာပါလေမကင်စံတရားအဲ့ဒီတော့မှနှလုံးတွေကတည်ငြိမ်လာတယ်။လေသံများလည်းမှန်လာခဲ့ပါတယ်။မကင်စံကသူမမြင်တွေ့ခဲ့ရတဲ့ချက်ချန်တွေကတရားကြီးအကြောင်းကိုပြောပြတယ်။အဲ့ဒီတော့သူမပြောပြတဲ့ချက်ကိုလေပြီးလိန်ချိုးပြီးရင်ခွဲကအာရပါရစနေတဲ့တရားရဲ့ပုံမှန်သဏ္ဍာန်မှာချားရသူပေါင်းချင်းသိတုံအောင်ကြောက်ရွံ့သွားကြပါတော့တယ်။နားထောင်နေသူမိမတချို့ဆိုချက်သိမွေးနှင်းများပင်ထားကုန်ကြတယ်။ခြေပြလက်ပြများအေးဆက်သွားသည့်အထိပင်ကျမကနုံညာကောင်နေကင်းကပြောတဲ့လင်းမွေကြီးလာတယ်ပဲအောက်မေ့တာပေါ့ကြက်ချန်တဲ့ကိုရောက်မှအဲ့ဒါကြီးကမုတ်တုပ်ကြီးထိုင်နေတာအဲ့ဒါကိုဘွားကနေတွေ့လိုက်တော့ဘာလို့လို့ဘာကရာမန့်ကိုမသိတော့ဘူးသူတကိုယ်လုံးကအာရုံတွေလဲကုန်ခန်းသွားသလိုပဲအမလီကြောက်လိုက်တိုင်းမှဆိုဘလို့ပြောပြရမှတော့မသိဘူးတော့တတိဝင်လာတာလဲချက်ချင်းထွက်ပြေးလာခဲ့တာပဲအဲ့ဒီကဘာတွေကလဲချင်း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 နဲ့ပြောပါလေအေးကွာငါတို့ဒီနန်းကအိမ်နန်းမှာအရင်ကဒါမျိုးတကားမှမကြောက်ဘူးခဲ့ပါဘူး။န
Nirara le sene sanga le makara wu. Khenzan, Bari mida ni mamam pi no. Ba mam ya ni ga chunong thadi le. Niro nago laban bini mam ya, Ani chiri bari tomi di la he. Bari ga, Ino bhi chao sa ga tatanye laban bini ma, Chagu zo shire lo yongji thawye mimyan jen shi bari. Amali bari ye, Choga banye jima madoma wu do, Chachi rong chao nam bivu bari ye. กูเปลี่ยนดาวมาเอ็นทีเอ็งก็ช่วยมีแทงอ่ะเสบอะไรพวกนี้ได้พูดงาปารุยเอสก้าจะเอาหนูลูกชาชาเพื่อตัววารีกูพูดตรงเดียวเพื่อเดินมาเพื่อเดินด้วยสานี่น้องสมบูรณ์ในนั้นเนี่ยพูดเปลี่ยนไปเลยปารุยปารุยเจ้าเนี่ยท้องโจมันเนี่ยเด็กน้องอ่ะตัวเล็กกว่าเจ้าตัวใหญ่เลยไอ้เนี่ยนี่ตัวเล็กอ่ะพี่มาท้องโจเนี่ยเจ้าเนี่ยยืดมือไปรอสานน้องมีอะไรไหมสายนิ่มล่าลูกเฮ้ยไม่รู้ว่าพากูสานน้องเคยจะอะไรกว่า แต่ลูกงาติดตรงไปวิ่งตีตัวเลยป้าจิ๋วซาซานนั่นเนี่ยข้อแก้มีเลยจุดูกาเลยอาจารย์ยังสาวเราได้ด้วยอะไรครับพ่อที่ตีเราด้วยวะไอ้ที่ข้าพ่อที่ตีเราด้วยวะเลยป้าจิ๋วสุรากาลุงเอ็งจะลาจ๋วกาติดลูกงาของหมอโบได้ใจกาปีบยาบีโรยอบยาเสียงมีตีตัวเกเรตีโคตรมาดูเฉยบ้าเลยพูดลงนู่นเลยลูกบอกกันมาพี่ตุลูต้องพอสาบไปเลยเฉยบ้าเลยเขียนสัญญาไปเลยตีเอ๋กาก่อนที่จะเป็นเช่นนี้สุร ไอ้ที่เอ๋ก็เส้นเดียดีท่าเลยงั้นบอกว่าเป็นพี่ไปเลยไหมไม่ได้จ้าละพูดลงยาเป็นเนี่ยเส้นเดียดีท่าเลยลูกก็ไม่รู้ว่ามันจะมีข้อว่าเนี่ยกว่ามันจะเจ้าอยู่ละจุดูกาเลยมูนี่จ้าละสุโรเตียวเนี่ยเดียวมันแค่ยังสาวน้อยเนี่ยคอยไม่ละที่รู้เลยพี่ละมันไม่เที่ยวมูเลยปารีกาพูดลงยาปอดีปุ๊บสักก้าจ้าตัวตาตัวตาว่าเลยก้องกว่าไม่รู้ว่าเราสาจะน้องจ้าละบ่ เอ้อกูไม่ยอมพาเตยกับเอ็งที่ปาลาวิเลยไม่ขอกองหน้ากับยี่หม่าวูพูดลงยาไม่ได้เลยกับเงยดีเลยเตยกับกลิ่นดีกว่าตัวข้าไปมาไม่มาสู้ยังมูละติดยาไปสุดโตดีเลยน้องยาเลยว่าไม่มีตาสู้กับชาวเลนี่ไม่มูชาเลยเจ็ดดีกว่าย่าได้หน้าซาตองนี่ไปรู้ลงเลยพูดลงไม่เลยเด็กกองว่าไอ้ดีข้ามาพูดลงเลยเจ้าอย่างแมนตีตัวบงยาวาเลยไอ้ดีตัวสู้ยังดีจีเน่อะไรอะไรสู้จู ปัสสาวะยามเลยปารุยขอร้องเจ้าเดียวเลยมาหูบุญยาหูกองทุ่งเจ้าเลยปารีตัวเองจะมาต่อไปเนี่ยเตยก็เจ้าเองมาช่วยบีได้หลายอย่างละเจ้าเจ้ากูเก็บเอาปารุยยาอีบอกว่าเตยเจ้าเห็นอะไรก็ไม่แม้ตีดีรักกูกองทุ่งเจ้าเองมาเลยเตยก็เปล่าต้องยันหนึ่งเลยสุราไม่แน่โมลินอ่ะไม่ตีอะมาบ่เก๋ๆที่จริงอ่ะเราไปยี่หลี่เชนที่อยู่กับพี่อันบีอีบอกว่ามันน่าจะมาปารุยยามเลยสุราใจมันจะละบ่ พอลงมืออาลงอาเบียดเนี่ยวารอเลยพอลงมาเลยตู้เบียนเนี่ยตู้สุดรอป้ามาพี่มาเจอเยอะช้าไอ้ดีลูเนี่ยอาลงเบียนวารอมาเกิดสังกับกูพอลงมือรอดอาเมียช่องช่องทว่าเจ้าของกูเลยทุ่งพงพงเนี่ยทุ่งเนี่ยวารอเลยไอ้ดีนี่ก็ตู้เนี่ยทุ่งจอดตะโกบีมาเบียงเกมาป้าด่าเลยไอ้บุรีก็ทว่าเต้าจ้าวารีอันนี้ก็รอนี่เลยตาสายเจนนี่เลยเจ้าเจ้าได้เจนเฉยบารีทุ่งจอดสุดรักก็นี่อะไรก็เสียจีรูดัดดู แต่ยังว่าเสียจีบ่โอ้เนี่ยสั้นๆที่เนี่ยสั้นๆเนี่ยตุ้มตีเราไม่ใช่เลยอ่ะบอกมิวบ่ทุ่งนั่นแหละเต้าทองมูเลยเอ็มมูลาโร่ทุ่งเจ้าก็ห้องบ่บ่พอลงอะไรปีกแก่ไอ้ดีมาเนี่ยเอาตาดูจ้าบีไอ้ดีมาทุ่งเจ้าก็สังหารสาเลยงั้นบอกตีเราเลยมาเบี้ยวในเล็กกว่าที่กองงั้นเราเลิกซะละตีเราอย่าทักกูบ้ามาตีเราไม่หูกูทักกูจะเข้าเด็กก่อนตบีเงี้ยเจ้ากูงั้นเราไม่ได้ชาวเลยงั้นเราเต้าเข้าในตาจ้าบีเก๋ พานันจีจีจะพิบุลุเลยอะไรลงงานช่วงเย็นบุแต่ว่าเย็นบุเรียนยาจีรู้แล้วกูเปลี่ยนอะไรกว่าช่วงเจ้าเปลี่ยนอะไรกูพอลงงานแล้วเต็มขามาไม่ใช่มาอุดช่วงเจ้ายางั้นบอกว่าสุรากาเลยไม่ลงงานรู้เต็มกูสานี่ชาวบ้านกว่าไอ้ดีนี่ก็งั้นบอกว่าเนี่ยแบบเราเชื่อมาต่อท่านมีอะไรรู้เปล่าเลยที่กองมูนี่รู้เพื่อต่อรับกว่าที่ต่อเรื่องกูไม่ใช่จริงจังมาเลยฮะงั้นในเรามาหูพอลงยา
ဟောပြောတီပြောနေညင်ညာခုံညာတောက်ချစားကြပေါ်သူတို့နှစ်ယောက်ရဲ့အလဲမှာတော့လဲကျွဲအဆက်ကြုံနဲ့အရက်ဘူးချထားပါတယ်အရက်ကသူတို့တွေရေတံဘူးနဲ့ထည့်ပြီးယူလာခဲ့ကြတာအဲ့ဒီတော့ရေမရောရောသေးတဲ့ချက်ရက်အစစ်စစ်တွေပါအဲ့ဒီလိုသူတို့ထိုင်ပြီးပြောနေတောက်နေတဲ့နေရာကငပွားတယောက်စလုံးပြီးပြီးတေးထားတဲ့နေရာတွေကတိတ်ပြီးမွေးပါခလန်းလန်းကခုတ်လဲထားတဲ့သစ်တွေစုပ်ပုံထားတဲ့နေရာမှာငပွားကစလုံးပြီးပြီးတေးထားခဲ့တာတေးတာကလည်းတလားကျော်ကြာပြီဆိုတော့အားလုံးကလည်းမင်းမင်းပြပြနေဒီလိုပဲသွားကြလာကြနေပေါ့စားကြတောက်ကြပေါ့လူချမ်းစိတ်ချမ်းတွေဆိုတော့လေကြောက်လဲမကြောက်ကြဘူးပေါ့မမရရငပွားစီကငဲတန်းပေါင်းအော်တန်ကြီးကြားရတဲ့ချိန်အလီနာကတစ်ခုတ်လုံးသားတွေငပွားစီရကိုအပြေးလွှားသွားကူကြပါလေဒါပေမဲ့လည်းတစ်လုံးကငပွားရဲ့ကောင်းတဲ့ချမ်းကိုကြေးမသွားစေတာကြောင့်ဘယ်သူမှမကယ်တင်နိုင်လိုက်ကြပါအရက်ကြဲတဲ့ငပွားဟာအရက်ကြောင့်ပဲလုပ်ငန်းခွင်မှာမတော်တဆဖြစ်ပြီးတော့ပွဲချင်းပြီးဆုံးပါသွားခဲ့ရရှာပါလေနေရောင်သားတူတူတောက်နေရင်းနဲ့ထွန်းကြော်တရားဘာထကြောင်လဲမသိရဲခွက်ကိုယူကတစ်လုံးတွေစီထားရာကိုဒင်းနေရနဲ့ရှောက်သွားခဲ့တယ်လူကမူးနေပြီဆိုတာကိုတော့သူ့လမ်းလျှောက်ပုံကိုကြည့်ပြီးသိနိုင်ပါတယ်အဲ့ဒီလိုနဲ့တစ်လုံးပုံကြီးအင်းသားကိုရောက်တဲ့အခါထွန်းကြော်တရားမူးမူးရှူးရူးနဲ့တငချင်းငါဘွားမင်းတို့ကစိတ်မကောင်းဘူးကွာငါတို့တောက်နေကြ၃ယောက်မှာမင်းတယောက်မပါတော့ငါဝမ်းနေမိတယ်အေးအဲ့ဒါကြောင့်မင်းကအရက်လာတဲ့တာတငချင်းချက်ကွာတော့တော့မင်းကြရေမျောတဲ့ချက်ရစစ်စစ်တွေကွာတောက်စားမှတငယ်ချင်းရထွန်ကြော်တယောက်သူယူလာတဲ့ရက်ခွက်တွေကရက်တွေကိုငပွားတေလုံးပြီးပြီးတိတ်ခဲ့တဲ့နေရာမှာငုံငုံယူးယူးနဲ့ရှောက်ဖျားနေပါတော့တယ်ပါဇက်ကလည်းငပွားကြီးလာဟိငါတို့တွေတူတူတောက်ကြရအောင်အဲ့ဒီလိုဖိတ်ခေါ်လိုက်ပါတယ်ဘာထူးလဲဖိုးလုံးကလည်းမူးနေတော့လဲကြော်ကြော်ပကံကိုယူလာပြီးတော့အသားဘက်တစ်ဖက်နှစ်ဖက်ကိုရှိကထွန်ကြော်ရက်တွေဖျန်းလို့ပဲမေဘောကိုချိတ်ချပေးရင်လေငါဘွားတငယ်ချင်းအမိကတော့တိတ်ပြီးဖောဖောတည်တည်မရှိဘူးကွာကြွကြော်လေးပဲအာသာပြီးမီးလိုက်တော့ဟုတ်ပြီလားအေးငါတို့မှလည်းဒါပဲပါခဲ့တာကွာအဲ့ဒီမှာမူးနေတဲ့ထွန်းကြော်ကကော်ပါလေအမှန်တော့ထွန်းကြော်ကဖိုးလုံးကိုစားလိုက်ခြင်းဖြစ်ပါလေဟဲ့ကောင်ဖိုးလုံးမင်းပဲငါဘွားမတည်ခင်ကမင်းငါချက်တကောင်ကိုကလာသားဟင်းချက်ကြည့်မယ်လို့ဂတိပေးထားတယ်လေအခုငါဘွားကကလာသားဟင်းစားကျင်နေတယ်မင်းကိုခေါ်သွားရတော့ကွာအင်းရောက်ရင်တော့ငဘွားကိုချက်သားကာလာသားဟင်ချက်ကျွေးလိုက်ငဘွားကအမြင့်တဲဆိုတိတ်ကြိုက်တာမင်းသိတယ်နော်ဟိကောင်ဖိုးလုံးကလည်းပဲခံမလဲသူကလည်းထုံးကြော်ကိုပြန်ငော့ပါလေအောင်းမငါတော့ပြောနေမင်းလည်းဘာထုလဲထုံးကြော်မင်းငါချက်ပါကြီးကိုရိုက်ချက်ကျွေးမယ်လို့ငဘွားကိုပြောထားတာပဲလေဟေးငဘွားကြီးတိုက်တာတွားလိုက်ကွာဒီကောင်ထုံးကြော်ကမင်းကိုကျွေးချင်မွေးချင်နေတာဟာအဲ့ဒီမှာပဲမူးနေကြသူချင်းမခံချင်စိတ်နဲ့အခြေတင်စကားများကြပါတော့တယ်။ဘာလဲပိုလို့မင်းကမင်းအိမ်ကိုငပွားလိုက်တာမှကြောက်နေတာလား။အဲ့ဒါကြောင့်ငါဘက်ကလွှဲဖို့နေတာလားဟဲ့ကောင်။ထွေးဟဲ့ကောင်ထုံးကြ။ပိုလို့ရဲ့ရာဇဝတ်မှာဘာကူးမှမကြောက်ဘူးကွာ။မင်းကငပွားကိုသာပြောလိုက်။ဘယ်ချိန်လိုက်လဲငါကခေါ်တယ်လို့။ဟာဟာမင်းကတီးလို့လား။အေးဒါဆိုရင်လဲမင်းလည်းပြောလိုက်စမ်းပါ။ငပွားကြီးငါအိမ်ကချက်ဖာကြီးမင်းစားချင်လိုက်ခဲ့ဟေးလို့အဲ့ဒီမှာဖိုးလုံးနဲ့ထွန်းကြော်ကမူးနေကြတော့မစင်မကျင်တဲ့ငဘွားကိုသူ့အိမ်လိုက်ခဲ့ပါငှအိမ်လိုက်ခဲ့ပါလို့တယောက်နဲ့တယောက်မခံချင်စိတ်နဲ့အပြိုင်ဆိုင်ခုံနေကြမိကြပါလေအချိန်ကလည်းအပုတ်ချိန်နေဝင်ရည်တရောချိန်အရက်တွေနဲ့အညီအဟောက်ဖြစ်တဲ့အသားကြော်တွေချကျွေးပြီးတော့ခေါ်ခဲ့မိကြပါလေသူတို့နှစ်ဦးရွာကိုပြန်တော့မှောင်နေပြီအပြန်ခီးမှာသူတို့နှစ်ယောက်ကောင်းစွာတတိထားမိကြတာတခုရှိပါလေအဲ့ဒါကတော့သူတို့နှစ်ယောက်ရဲ့ခြေတံပြင်အနောက်ကတတိယခြေတံတစ်ချက်ချက်ကိုလည်းသူတို့နားနဲ့ဆက်ဆက်ကြားလိုက်ရခြင်းဖြစ်ပါတယ်။သူတို့လည်းရင်ခုန်သွားနေလှည့်ကြည့်ကြတယ်။သူတို့ရဲ့နောက်မှာတော့ဘာကူးမှမတွေ့ရ။အဲ့ဒါနဲ့ပဲရှေ့ကိုဆက်ပြီးရှောက်ခဲ့ကြပါတယ်။တတိယခြေတံကတော့သူတို့နောက်ကနေကပ်ပါလာမြင်ဖြစ်တယ်။ဘိုးလုံးနဲ့ထွန်းကျော်လေးတူးမျက်နှာကိုတူးမတိုင်မီမဲကြည့်လိုက်မိကြပါတယ်။သူတို့ရဲ့မျက်နှာတွေကမအီမလေအပြုံးတူတွေကိုစီနေပါ။နောက်တနေ့မနက်မှာတော့ဘိုးလုံးရဲ့အင်ကိုထွန်းကျော်နဲ့သူမင်းမမိုက်ရင်ထွေးတို့မျက်စီပြန်လာပြည့်ပြည့်နဲ့ရောက်လာခဲ့ကြပါလေ။ဦးစွာမရင်ထွေးကစကားကိုပြင်မခံပဲပြောချလိုက်တယ်။မရင်ထွေးကထွန်းကျော်ထဲငါးလက်ခံကြည့်သူဖြစ်ပါလေ။သူမယောက်ျားကိုထွန်းကျော်လို့သာခေါ်လိမ့်ရှိတယ်။ဖိုးလုံး။နင်းနဲ့ထွန်းကျော်မင်းကတော့တဲမှာဘာတွေလှုပ်လာခဲ့ကြလဲ။မင်းညာကငါတို့တိုင်လုံးပြောင်းစံနေအောင်တရေချောက်ခင်ရတယ်ဟဲ့။အိုးတွေခွက်တွေလည်းရစရာမရှိတော့ဘူး။အကုန်လုံးအပြင်ဘက်ကိုလွှင့်လို့။စူးညံနေတာပဲ။တရေမှာကိုမအိပ်ရဘူးဟဲ့။ပြာတရေချောက်ခင်ရတယ်
ေးဒီမနေ့နောက်ဖေးကအောက်ဆောင်အောက်ကိုထည့်ထားတဲ့ကျမကြီးလေလေကျူးပြီးတင်နေတယ်ရင်ဘက်ကလည်းရင်ခွဲမိမိုင်ထားသလိုမင်းနဲ့ပြီးတော့ဟောင်းလောက်ပေါ်ကြီးကိုဖြစ်လို့မိဖို့ကြောင့်မလဲကျက်လေသာမွေးတွေပေါ့စာခတ်လို့ဟဲအိုးတွေခွက်တွေလည်းမှောက်တဲ့ဟာကမှောက်အောက်ကြတဲ့ဟာကကျလို့ဘိုးလုံးကတော့ဘာမှမပြောဘဲနဲ့တဲရဲကိုက်ခံရတဲ့သူ့ချက်ဖာကြီးကိုယူပြလိုက်ပါတယ်အဲ့ဒီမှာမရင်ထွေးရထုံးကြော်ပါအာအသင်ကုန်ကြပါတယ်ဟင်ဒီလိုအင်းလည်းတရေချောက်ခွင့်ရတယ်ပေါ့တိုက်ဆိုင်လာကြည်လားထိုခိုက်မှာတော့မြတ်တွင်းဟောက်ပတ်နဲ့ဖိုးလုံးရဲ့မိမမက်ခင်ဆန်ကထွက်လာကတိုက်ဆိုင်မလီနဲ့အမရင်တို့ရေအဲ့ဒါတော့ယောက်ျားကိုထုံးကြုံနဲ့ကျမယောက်ျားကိုဖိုးလုံးလိုအမှုလုံပြီးတော့ဂျိုးမွေတို့ဖြစ်ရတာတော့မက်ခင်ဆန်ကကိုဖိုးလုံးထံမှသိရတဲ့စကြောင်းကိုကုံစင်ပြောပြလိုက်ပါတော့တယ်အဲ့ဒီကမရင်ထွေးခင်ဗျာသူမယောက်ျားကအစိမ့်တွေငပွားခေါ်ပွားကြီးကိုအင်ကိုပင့်လာမှန်းသိသွားတဲ့အခါမှာတော့ယောက်ျားဖြစ်သူကိုတဖုံးဖုံးနဲ့ထူပါတော့တယ်။ရိုက်ပါနှက်ပါတော့တယ်။ကဲအဲ့ဒါဆိုဘယ်လိုလုပ်ကြမလို့ထုံးကြော်။နေရောက်ဖာနဲ့ချစ်လို့ခေါ်ရတာဆိုရင်လည်းနေနဲ့သာနေ။ငါရင်တော့ခေါ်မလာနဲ့။အခုကလေးတွေကိုအမေပို့ထားရတယ်မသားရဲ့။မင်းညာကတရေချောက်တော့ကလေးတွေကလည်းမအေးဘူး။အဲ့ဒါဟော်ဒီကငမူးကြောင်။သူတို့လင်မယားတွေတဖုံးဖုံးနဲ့ထုနေတဲ့ချိန်ဘော်ရီတင်တော်တယောက်ခြံထဲကိုဝင်လာခဲ့ပါတယ်။ဘော်ရီကရွာရှိဖျားကတပိန်းလုံးဆရာကြီးဥပိုလ်ချန်းကိုပါတပါလဲပင်လာခဲ့တာဖြစ်ပါတယ်ဆရာကြီးဥပိုလ်ချန်းကတိုင်းရင်းစေးပညာသာမကလုံကြီးရေးအဖျားဖျားကိုလည်းနားလေတကြွသူတူဖြစ်ပါတယ်အိမ်ထဲကိုရောက်တော့ဆရာကြီးဥပိုလ်ချန်းကခေါ်လာမှတော့ပြန်ဖို့ရတာမှာပေါ့ခေါ်လာသူတွေကပဲပြန်ဖို့ပေးရမှာပဲဘယ်လိုပြန်ဖို့ရမလဲဆိုတော့အင်းရှိကတမခိုင်းအနေတော်ကိုချိုးပြီးယူလာခဲ့တဲ့အိမ်လုံးကအဲ့ဒီတမခိုင်းနဲ့နေရာအနှံ့ကိုလိုက်ရိုက်ပါဇက်ကလည်းငါဘွားကြီးမင်းနေရာပြန်ကြဆိုမင်းတို့ကြက်သားဟင်းနဲ့အရင်ငါတို့ယူလာတယ်ဟဲ့အဲ့ဒီလိုအဆက်မပြတ်ပြောပြီးသူ့နေရာကိုရောက်တဲ့အထိတမာခိုင်းနဲ့တူမင်းတို့ကပြန်ခေါ်သွားရမယ်ဟိုကိုရောက်ရင်တော့တမာခိုင်းကိုငဘောဖြစ်ပြန်ပြီးထားခဲ့ရမယ်ပြီးရင်တော့ငဘောအကြအရင်နဲ့ကြက်သားကာလာသားဟင်းကိုငဘောအတွက်ခေါ်သွားတဲ့မျိုးဖြစ်ပြီးကျွေးပေးရမယ်ဒါဆိုရင်တော့ငဘောတယောက်သူ့နေရာကိုသူပြန်ရောက်သွားလိမ့်မယ်အဆုံးသတ်တော့ငဘောမင်းနဲ့ငါတို့ကဘဝချသွားပြီမင်းနေရာမင်းနေခဲ့တော့အဲ့ဒီလိုပြောဒါမှလည်းငဘောကသူ့ဘဝသူသိပြီးတော့သူ့နေရာသူနေခဲ့မှာဆရာကြီးဥပ္ပချမ်းကအိမ်တွင်းအိမ်ပြင်ချမ်းသာရရအောင်ပရိသေးပရိကြီးတို့ဖြန့်ပတ်ပေးပါတယ်ပရိကျိုးတို့ကိုလည်းအရန်တားဖြစ်အိမ်သားများလည်းပဲမှာဆွဲစေခဲ့ပါတယ်နေလေနေမှုတဲ့ချိန်တော့မှာတော့ချက်သားကာလာသားဟင်းချက်တာနဲ့ဆရာကြီးဥပ္ပချမ်းခိုင်းသလိုလုပ်ကြပါတယ်တမာခိုင်းနဲ့အိမ်နဲ့အိမ်ပြင်သားမကချက်ချန်တဲ့နေရာအနှံ့မှာတဖုံဖုံနဲ့ရိုက်ပြီးတော့ငပွားကိုပြန်ခေါ်ရပါတယ်ဂျင်းနဲ့လောက်အောင်ရိုက်ပြီးတာနဲ့တမာခိုင်းကိုယူကငပွားကိုသူ့နေရာသို့ပြန်ပို့ပေးကြပါတယ်အဲ့ဒီလိုနဲ့ငပွားတလုံးပြပြီးတဲ့နေရာကိုရောက်တဲ့အခါတမာခိုင်းကိုမြေပေါ်ချလို့အရက်နဲ့ကြက်သားကလာသားဟင်းကိုတဲခင်းကငပွားကြီးလူဘွားတို့ကမကြွလိုက်ရတဲ့ကြက်သားကလာသားဟင်းနဲ့မင်းကျက်သွန်းချက်ရက်ကိုစိတ်တန်းကြတုံးဆောင်ပါကွာမင်းနဲ့ငါတို့ကဘွားတွေချသွားကြပြီတင်ငယ်ချင်းကြီးအဲ့ဒါကြောင့်ငါတို့နောက်ကိုမလိုက်ခဲ့ပါနဲ့တော့ကွာမင်းနေရာမှာမင်းနေရစ်ပြီးတော့ငါတို့ကျူးမွေးထားတာတွေသာအားပါတရားသုံးဆောင်ပါနော်နေရခဲ့တော့ငါဘွားကြီးနေရခဲ့တော့လေးတိုက်တာကြောင့်လားမသိငါဘွားကိုစားခေါ်လာခဲ့တဲ့ဓမ္မခိုင်းလေးကသူတို့ပြောတဲ့စကားကိုနားလည်တဲ့အလားညင်သာစွာလှုပ်ခတ်သွားပါတယ်ဘွားချားသွားတာကိုတငယ်ချင်းဖြစ်သူငါဘွားတယောက်သိရှိလက်ခံသွားဟန်တူပါတယ်တိုက်ခတ်လာတဲ့လေညင်းတက်သွေမှာတော့ရှိုက်တန်လင်းတက်တဲ့ပင်ပြန့်လွင့်ပါလာတယ်လို့ဖိုးလုံးနဲ့ထုံးကြော်တို့ထင်မဲ့လိုက်မိကြပါတော့တယ်ခင်ဗျာဟုတ်ကဲ့ပါပြိသက်တို့ခင်ဗျာစာရေးဆရာပီပီမန္တလေးရဲ့စိတ်ဝင်စားဝယ်ဖြစ်ရမှန်ဇလန်းကောင်းလေးတစ်ပုဒ်ကတော့ဒီနေရာမှာပဲပြီးဆုံးလို့သွားခဲ့ပါပြီခင်ဗျာအဆုံးထိလိုက်ပါနားဆင်ပေးခဲ့ကြတဲ့ပြိသက်တယောက်စီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာစာရေးဆရာပီပီမန္တလေးကိုလည်းကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ